ူတင်းဆိုတဲ့ငါးကိုသူတော်တော်များများမြင်မှုကြားမှုကြားမှာပါသူတို့ရဲ့သဘောတဘာဝကတော့စိတ်ဝင်စားဖို့ကောင်းပါတယ်ကဘာပေါ်မှာငကူတင်းအမျိုးအစားပေါင်း35မျိုးလောက်ရှိပါတယ်မြမပင်လယ်ပြင်မှာကျဆားတဲ့ငကူတင်းကတော့9မျိုးလောက်သာရှိပါတော့တယ်ရွယ်စားအနေနဲ့3မိလောက်ထိကြီးထွားတတ်ပြီးနေရာဒေသအလိုက်အကြောင်းမျိုးစုံကွဲပြားပါသေးတယ်ဒီငါးတွေဟာတခြားငါးတွေနဲ့မတူညီတဲ့အချက်တွေရှိပါတယ်။သူ့ကိုတွားထည့်ရခါကျရင်ဖောင်းဖောင်းဖောင်းပြီးတော့အကြီးဖြစ်သွားဟိုအဘောလုံးလို့ပေါ့အလုံးဖြစ်သွား။ဟိုသူ့ကိုမထင်တော့ဘာမှဖြစ်ဘူး။သူကဟိုဘယ်လိုပြောမလဲ။ရံခံတဲ့သဘောမျိုးပေါ့။သူ့ကိုသူကာကွယ်တဲ့သဘောမျိုး။သူ့စူးတော်ကိုကားလိုက်တာပေါ့။အဲ့လိုမျိုးပေါ့။သူ့ကိုကင်လို့မရအောင်လို့သူ့စူးကိုကားပြီးတော့ကင်ဝတ်နေရမရှိတော့ဘူး။ဒီလိုဖောင်းပိန်ထားရင်တော့ကင်ဝတ်နေရရှိရဲ့လေ။ညလုံးလေးပဲကင်လို့ရတယ်ဒီဖောင်းဝါရင်သူ့ကိုယူကာကွယ်တာပေါ့သူ့အဆုနဲ့သူမင်းနဲ့ထိုးတော်အောင်မှတော်တယ်ဆိုလို့ရှိရင်ပြော့ရမင်းဆိုလို့ရှိရင်ဟိုထိုးလိုက်လို့မပေါက်ဘူးသူ့ကိုသူ့ရဲ့ပါဇက်ကတော့တားမှန်ပါဇက်ကသူကကြိုက်ပြီးသွားရင်မလွတ်တော့ဘူးလှုပ်လေကြိုက်လေလှုပ်လေကြိုက်လေပဲသူ့ကိုသူကြိုက်မိပြီဆိုလို့ရှိရင်အตาလေးညင်ပြီးတော့သူပါဇက်ဟာရဲ့အရှင်ကိုစောင်းအตาလေးညင်ဟာနည်းနည်းလှုပ်တာနဲ့နည်းနည်းကြိုက်တယ်သူကဟိုကြိုက်မိထားပြီဆိုရင်ဒီငါးတွေကသူတို့အတွက်အစားအစာပေါ်တဲ့ကမ်းခြေနဲ့နေတဝိုင်မှာကျဆားလေးရှိပြီးပင်လယ်ကျောက်ဆောင်တွေအောက်မှာငြိမ်သက်နေလေးရှိပါတယ်။အသားစားဘူးရင်းဘူးရင်းရွှေဝါတို့ဒီအကောင်တွေကအသားလည်းစားရရပါတော့။အခွန်တော့မရောင်းရဘူး။ဒီအဲ့အကောင်တွေကြတော့ဒီအကောင်တွေတော့ဆူးမရှိဘူး။ဆူးလေးတွေကတိတိလေးတွေပဲရှိရဲ။အကောင်ကလည်းတက်တုတ်ကြီးတယ်။ဒီအကောင်တို့မဖောင်းအိုင်ဘူးရင်းကညာဘက်ကရရပုံများပါရဲ့နှိကင်းဘက်ကတော့တိတ်မရဘူးပေါ့ဒီကောင်တွေကြတော့နှိကင်းဘက်ကိုအခေါင်းခိုးတယ်ညာဘက်ဆိုရှင်အပြင်ထွက်ပြီးအစာလိုက်စားတယ်ပါဒီကိုရန်ကြီးကျွန်းရဲ့ဟိုကနော်ပေါ်လာတော့ဒီလက်ချိုင်မှာပဲအပေါ်များပါတယ်မြင်းများစသာရဘူးလားဒီဘက်မှာပဲဒီဘက်မှာဘယ်လိုဆိုလဲဆိုသူစားဖို့နေရာလဲအစာအစာအစာလည်းရှိရသူကဟိုဘုံညာတွေပါရဲ့စားရဆိုတော့ကဏ္ဍနဲ့ဂုံညာတွေစားရများဆိုတော့ဒီကောင်းညာရှိတဲ့နေရာမှာသူနေရာများတယ်။ငပူတင်းမှာအစိတ်ပြင်းဆုံးကတဲကြီးပါ။တဲကြီးရဲ့အစိတ်1ဂရမ်ကတော့လူ900လောက်သိဆုံးမှုလုံလောက်တဲ့ပမာဏပါ။ဒါပေမဲ့ဒီတဲကြီးကိုပဲစီးပွားဝင်ပစ္စည်းဖြစ်သုံးနိုင်ပါသေးတယ်။တဲကြီးရပါတော့။ဆိုမျိုးအစိတ်တော့ရှိပေမဲ့အစိတ်ရှိမှဒါသူ့ရဲ့အာနိသင်ကတော့စီးပွားဝင်လာတဲ့ရှိရဒီဟိုရာနာတို့ဘာတို့ခူနာတို့ဘာတို့ဆိုရှင်ဒီကောင်ကိုအလျှောက်လှမ်းအရှောင်းလှမ်းပြီးတော့တွေးပြီးတော့အဲ့လိုမျိုးလူပေးရပါဘူးနော်ပင်လယ်ပြင်မှာရေကူးတဲ့သူတွေတခါတလေအသားရေရာရန်တာမျိုးကြုံတွေ့ရလေရှိမှာပါဒီလိုဖြစ်တဲ့အကြောင်းအရာတွေကတခုကတော့ရေတန်းလို့ခေါ်တဲ့ခြေလီငါးတွေကြောင့်လည်းဖြစ်တတ်ပါတယ်ရေတန်းဆိုတော့ဟိုဒီမှာတော့ဖန်ခွက်တို့အဲ့ရေတန်းကအမျိုးမျိုးသားအများရှိပါတယ်ကျင်းတာကတော့ဒီလိုပါဘောနော်ကြက်ဦးနှစ်လိုမျိုးအယောင်အလုံးကြီးနေလေဒီကကြတော့ဒီလိုမျိုးအသားကိုထိရနဲ့ခွာမရဘူးခွာမယ်ဆိုလို့ရှိရင်လည်းနော်လက်ကိုသတွေးဆုပ်ပြီးတော့ခွာရတယ်နောက်မှဆိုလက်ကတ်တယ်အသားကတ်တာနဲ့အသားရဲ့ဟိုမျိုးရှိကနေဆိုသူကအပူထားပြီးမြုပ်သွားဟိုရင်ဘတ်တွေပါထိရင်ဆိုတဲ့အခါကျတော့ပြေးနိုင်တယ်ဒေဒီနိုင်လောက်တဲ့အထိအစိတ်ပြင်းတဲ့ဂျယ်လီငါးတွေနဲ့ထိမိရင်တော့အပူတင်းတဲကြီးကိုအစိမ့်လိုက်ပုတ်ပေးမယ်ဆိုရင်တက်တာပြောက်ကင်းစီပါတယ်ဟိုရေရန်လေးပါထိရဆိုလို့ရှိရင်လည်းဟိုပင်ထဲမှာတွားလာလို့လုပ်ရပါရည်ရမ်းနေပါတယ်ထိလို့ရှိရင်ဒီကောင်အချောက်မလှမ်းမင်းနဲ့ဟိုဘူးလေးရထည့်ပြီးတော့စိန်ထားတော့သူ့ဥစ္စာနဲ့သူတက်တက်ရရစိန်ပြီးတော့အဲထိရနဲ့အထိရဥစ္စာလေးကိုဒီကောင်နဲ့တုတ်ပေးလိုက်အဲမျိုးဆိုရင်အစိတ်တောက်နေနဲ့ပြေတာပေါ့ဒါမှကျွန်တော်အပေါ်မှာအခါပိုက်ရှာရင်းနဲ့ဒီလက်မောင်းကိုထိရပေါ့ဒီလက်မောင်းကိုထိရပိုက်မရှာပဲပြန်လာဒီလက်မောင်းကအရေပြားအကုန်လုံးကွာကြအနာဟိုပါပြုတော့လေသူအရှိန်နဲ့အစိတ်ချိန်နဲ့အရေပြားလေးကွာကွာကြဒီရန်ကတော့အစိတ်ပြေးမှာဒါပေမဲ့ဒီဘူရင်းတီးချိန်နဲ့ထိရချိန်မှာဟိုနာနာလေးတိုးတိုးပြီးတော့ပုတ်ပေးပေါ့ဒါမျိုးဆိုအစိတ်တောက်ပြေးပါဘူရင်းဖန်းတဲ့သူတွေအတွက်ကတော့အသားရောင်းချတာအပြင်ရေကုန်နဲ့စီပေါင်းတွေကိုပါရောင်းချနိုင်ပါသေးတယ်ဘူရင်းကဒီအခွန်အားပေါ့မဟုတ်တနှစ်ကမနှစ်ကတနှစ်ကဒါတော့ဈေးမကောင်းဘူးမနှစ်ကဆိုအတောင်ဝယ်ရောင်းပါလေ။ဟို18000ရောင်းပါလေ။ဒီနှစ်ကတော့2000ကျော်ထိဖြစ်လာ2000ထိဖြစ်လာပါဘောနော်။ဒီအသားနဲ့
အခွန်လေးကအခွန်ဘလောက်ပဲအလုံးဘလောက်ကြီးအသားတော့သူဒါတော့မကြည့်ဘူးအတိတ်ကအခွန်နဲ့ဇီပေါင်းမယ်ကျွန်တော်ယူရတာပေါ့နော်ဒီဟိုဟာဘူရင်းထဲမှာဆိုလို့ရှိရင်အယောင်ကရောင်းရတာတော့ဒီဟိုဟာတော့ဘူရင်းရိုးရိုးတွေအဲ့ဒါပြီးတော့ဘူရင်းကြားတို့ဒီနှလုံးမျိုးဒီနှမျိုးပဲရောင်းရပါဒါဒါအပြင်အကောင်တွေမရောင်းရဘူးဇီပေါင်းကကြတော့တပိဒါကိုတသိန်းရောင်းရတယ်ဟိုမျိုးအစိမ်းရောင်းမယ်ဆိုရင်ထောက်ဝယ်သေးဆိုတော့တပိတ်တောင်5000ရောင်းရတယ်ဒီစီပေါင်းကဟိုမျိုးပေါ့နော်မပေါက်ပါဘူးသူ့ကိုနှွားရခါကြောက်ရှင်ဒီလိုမျိုးလေးပဲဖောင်းနေအောင်နှွားရပေါက်ဝိုင်းရင်သူကဈေးမရတော့မကောင်းတော့ဟိုဝယ်လို့လည်းမဝယ်တော့အပေါက်ဆိုဒီဥစ္စာကိုသူ့ကိုမပေါက်အောင်တက်တက်ရဲ့ခွာပြီးရောင်းရတယ်ဒါပေမဲ့ဟိုတသိန်းစီကစိုက်မခွဲဘူးဂျုံတသိန်းစီဝယ်ပါမြမရေပိုင်နဲ့မှာတော့အခြားသားငါးတွေရှားလာတာနဲ့အတူဈေးကဝင်ကပူတင်းတွေကိုဖမ်းယူသူတွေများလာတာကြောင့်တဖြည်းဖြည်းနဲ့ရှားပါလာပါပြီ။ဦးများကရှားပါများတော့ရှားတော့ရှားတယ်ငကုံကဆိုပေါ်တယ်တော်တော်လေးငကုံကဆိုတော်တော်လေးပေါ်ပေါ်များအခုကတော့မရှိတော့ပါဘူးတော်တော်လေးကိုရှားရအောင်